தானே சாஜமான ஏப்பிலாஜி சவுண்டே கோ ஏப்பி அம்மே ஓகே வா ஞா ஞா டஞா லோங் மோலிங் சவுண்டே சனோ யமக லுலினே டுவே கவுன் பியூ பேடா பா ஐ டுவே லகோதா லே சாஜமான ஞா ஞா திரு வரோ கவுன் சீன் லியா கவுனே ஞா நோ கவுன் சீன் லியா கவுனே பிரீதமே நீ சவுண்ட் ஆவுமே சோ சவுண்ட் டாக் லைக் ஜாரா சவுண்ட் ஜிடா சவுண்ட் சவுண்ட் டாக் டா சவுண்ட் சவுண்ட் டாக் டா မဝေးမှာဆိုလို့ခုတ်ခုတ်ပြီးမနေ့မနေ့မိုးမလင်းရေထချိုးတဲ့လူကချိုးလေဖြတ်တဲ့လူကဖြတ်ချိုးတင်ကောက်ခွဲတာပေါ့ကဲအဲ့တော့အချိန်ကလည်းเนาะတော်တော်လေးနေပါရင်เนาะအဲ့တော့အချိန်လေးတော့နေဗျာဘာကြီးတော့ဟာမမေချူလက်မယ်လို့နဲ့အဲ့ဒါဩကျွန်တော်တို့အမခါမပတ်တော့ခပတ်ခပတ်လက်မပတ်တော့လက်ပတ်နင့်မယ်လက်ပတ်လက်ပတ်ပေါင်ပါပတ်တော့ပေါင်ပတ်ပေါင်ပတ်ခွေးကြီးဟာဘာလဲဘာလဲဟာဒီဆိုပြန်ဘောဆိုင်လေလို့နော်ကျွန်တော်တို့နုပညာရှင်တွေကိုတလေးတစားနဲ့ခေါ်တယ်ပြီးတော့တလေးတစားနဲ့နေရာကောင်းကောင်းနော်ဟိုတယ်မှာထားတယ်ကောင်းကောင်းမွန်ကျွေးတယ်ကောင်းကောင်းအဲ့ခနဲ့ငွေကြီးလည်းပြည့်ပြည့်စုံစုံပေးတဲ့အပြင်စုတော်ငွေလည်းအများကြီးပေးတယ်အဲ့တော့ကျွန်တော်တို့ကဒီစုတော်ငွေကိုကျွန်တော်တို့ချင်းမြင့်တဲ့အတွက်ဝင်တာတယ်ဒါမှနဲ့ကျွန်တော်တို့ကချွေးနဲ့စံနဲ့ရတဲ့အမှုပညာကြီးကိုပို့ပြီးတန်ဖိုးထားတယ်ဒီလိုရတဲ့စုကြတော့ကျွန်တော်မသုံးပါဘာလို့ကျွန်တော်မိမကိုပြန်အပ်လိုက်ရပါတယ်နောက်မှစောင့်နေတယ်တကယ်တကယ်အော်မိမဆိုတာဒီကညီလေးတွေတငယ်ချင်းတွေနောက်အိမ်တော်ပြုတ်မဲ့ generation မျိုးဆက်တွေเนาะကျွန်တော်ပြောပြမယ်ဟုတ်အဲ့တော့မိမဆိုတာကြောက်စရာမလို့ကျွန်တော်တို့ကြည့်ကိုဖြူလေးတို့ကြည့်ကြောက်မယ်လေမိမဆိုတာကြောက်စရာမလို့ကြောက်စရာမလို့ပါသူခိုင်းတဲ့အတိုင်းလှုပ်လိုက်ပြီးသွားတာပါเนาะညနေငယ်လေးနဲ့ကြည့်နေတယ်ခင်ဗျာကျွန်တော်တ냐လုံးဒုက္ခပေးတာပြီအပြင်းမဆိုကော်ဖူလေးပြီးတယ်ပြီးတယ်အိမ်ထဲရောက်သွားတော့အမကြီးပြီးသွားဟာဘာပြီးသွားတာပြောတာဆိုတာအမကြီးပြီးခုမှမရှင်းမရှင်းနဲ့သူတို့ကလည်းတချို့ကလည်းကော်ဖူလေးပဲမဲပြီးပြောနေတော့သူတို့ကမကြောက်ရသလိုလို့နဲ့အဲ့တည်းကမှန်တို့ချာချဲတကောင်းနာရဲ့အကုန်နာတာပဲဩကောင်းကြဆိုမိမကြောက်နီးတင်နေမြန်ကတ်တက်နေရတာလေချာနေအကျက်ကတကောင်းနာကုန်နာတာပဲဆိုတာဒီကိုနေကအသွေးသက်သာမတူတာနော်ကြောက်တာချင်းတူတယ်အဲ့တော့ပြည်သက်တွေလည်းနေတားဘူးလာပြီနော်အချိန်ကလည်းမနေတော့ဘူးနော်အချိန်တော်တပူတဲ့လာဆန်းသွားပြီဟုတ်ကဲ့ဘယ်လိုတပူတဲ့လာဆန်းတာအချိန်ကဘယ်နှထိုင်တိုးသွားတာလာကြီးအမေတပူတွေတဲ့တပောင်းနဲ့ကူးနေသေးတယ်ချိန်လေးတပောင်းနဲ့နှုတ်ဆက်ချင်ပါလေခဏလေးပါကိုဟုတ်ကဲ့ဟုတ်ကဲ့လူချင်းကချိန်ချခိုင်းလို့ပါညကြတော့ဒီခုံပေါ်မှာဟုတ်ကဲ့ကျွန်တော်ရဲ့မင်းသားချစ်ညီလေးစွမ်းစာနေနဘာကပါမယ်စွမ်းစာနေရောက်နေခုနှစ်နာရီထိုးရင်ဒီမှာစပါမယ်ဟုတ်ကဲ့ဩကြည့်ကျင်တဲ့လူလက်ခုတ်တာနေကြဲကြီးတီးပေးပါအဲ့ဒါကြောင့်ကွန်ဖျူလေးကညချက်ငါတို့မပြန်နိုင်လို့ပြောတာဟုတ်တယ်အဲ့ဒီစွမ်းစာနေစွမ်းစာနေရဲ့ဇယိတ်ကိုဘသူပေးမှလဲဩမပေးတာငါပြောနေရသေးလားပေးမှငါလို့ရပါတော့တော်တော်လေးစွရုံနဲ့သူစကားပြောလို့ရရောက်လို့ဟုတ်ကဲ့ကျွန်တော်ရဲ့အဲ့တော့ကျွန်တော်ရန်လေးစားတဲ့အကိုကြီးကိုညီထွေးရဲ့အဆုံးစွဲတဲ့ချင်းလေးတို့နဲ့အားလုံးနှုတ်ဆက်ပြစီရနော်တချင်အဆုံးပါဒါပေမဲ့ကျွန်တော်တို့ဟောဒီကမိဘမြတ်တာကျွန်တော်ပြိတ်တဲ့လည်းပြည်သူမြတ်တာနဲ့ကျွန်တော်ဘယ်တော့မဆုံးပါဘူးမဆုံးပါဘူး
Hello? Oh, saya kira ini bau dua ada tu. Benar ni saya hu. Amat, pilih tengah tu sini sura lain orang jadi. Kali kali tu jijin apa? Kali, agak kali sura. Jangan lupa guh, sosok kau tu lah. Kali ni sih ma, sosok tu lah sih ma. Kali, ini ada masalah sura ni. Ini ada masalah mui de. Ini ada masalah. Ini ada masalah sura. Aku tak ke, aku kaji lula. Oh, ni kalabung di lah, kalabung. Kalabung di lula. Kalabung sura mana? Nah, jawab balik kena. No, thamin liat dapau. No, di mana pelia? Cepat di bawah, bawah sama aje. Cepat di bawah. Eh, kita boleh lepas aku. Ha, ha, ha. Halo. Tiga puluh ribu dolar gua. No, mami aje. Tiga puluh. India tu cia, aku ingin lihat dia. Ha, halal. Sini ada. Ani tara sih. Oh, arka, abo. Oh, disco dancer sudah ka? Minum ni dulu, mesti taruh. Mesti taci. Okay. Am ye yang cia. Apa beli lor? An nama lelu. Kau mau? Ini yang kita nama lor lelu. Nama lelu ni kan? Selain show tu ini. Oh, selain show tu. Tu cili ni yang kan? Ada cili. Oh, ada ada. Aiyoh, tu cili. Ada dana kari ada cili tu. Yang cai. Bapa tu cili saja. Ya Allah, deram pia. The jam of Pata Pupule. My Moloi, Moloi, Yabong, Halo, Halo, Nimbe. Spare Mosoma Pujana. Don't hope Pumula. Like a lad, the jam of Pata Pupule and the Navagon. The jam of Pata Pupule. Emisa, Emisa. Munchen Tena Chavi. Uncan tiran cawila, uncan tiran cawila, ucap tiran cawila yo. Cawil, lay tua melulu lah. Negara mah, di mana India ni negara, India ni negara di luar ni perlu paham tu. Negara mah, mezo. Kau ko? Negara me. Negara ni sudah mencabul lagi. Ya, rasanya ni tali kara cici cina. Ah. Rasanya tali kara cici cina. Cici. Kau kelai kara cici, lakon dia kau mian. Suara cair selalu. Oh i, ngau tu kah belum? Pupu boleh. Ada tilu nanti jam ini nai. Kalamalu, kalamalu. Hah? Mas, senyum muzon nanti. Kau berbilu, mari biar dia le. Kalamalu kah kain nai? Kalamalu kah kain nai? Sorry, eh, tua menel udah. Hari siapa biar dia le? Berdua melu le lo. Kalamalu. Nanya ni ni, tua tu menel udah. Bazo male mana mubia, bazo male mana mubia. Ada cipu mule. Sah, eh, tu aku tu siapa? Ngale tu sound jodang mau. Siapa dia song sulali? Bazo male mana mubia, bazo male mana mubia. Kau pula teri masui esuelena. Sian sian. Tawa, kau jauh kalau dali. ยี่วันนี้จะทำอะไรจะนั่นจะนั่นวันละจะนั่นวันละยี่วันละยี่วันนี้จะทำอะไรจะนั่นจะนั่นวันละจะนั่นวันละยี่วันละแต่งานจะคนนั้นจะดีที่ฉันจะข้ามเที่ยวเชื่อหรือเปล่า Aramasi, yasih.
Yase. อารมาเซเปียวโลเลยจิโลเลยเนี่ยเตเรริปอกะอารอคะเซเตเรริปอกะอารอคะเซอะกะละกะละกายกายเจียเซเรลีอีโกแลมยูโตอเปนิมะกาวเปชิเดงานนี่เดเอ้อะระมะนังงาซาคะราดิเดตุนนีอะเปียเรเฮงาเวล่ะนันนีอะเปียเรเฮตุนนีอะเปียเร ตัวดอลลาร์การเอกลมัยอุดเวลเลยตัวดีอาพยาเรเฮนันนีอาพยาเรเฮตัวดีอาพยาเรซอปปอร์ปอร์งอปปอร์ปอร์ซอปปอร์ปอร์งอปปอร์ปอร์ซอปปอร์งอปปอร์โกยมีเยปัมปะดาวเยแกกะลาติ้งดันตุนดิติ้งน่ะแลมบ่อะกูอ่ะอโซก้าวแล้วกะลาติ้งติ้งชาซอบ่าฮาร์โมนีเล่นไล่ไปงาไล่ไป งาเว้เนาะเจนเนลูกนี่มาเอาล่ะดิซอกไปลงมาได้เนี่ยตะตะลงเล่เต็มมาหมดเจนเอาเมไล่ก็ซอบ่านะก็ฮาร์โมนีเมไล่ก็เกล่ะเมอ่ะแทนเนี่ยอะพอพูดไปตะเกไม่ตะเกไม่ล่ะเกไม่ดิอะกูเนาะก็ฮาร์โมนีไล่พูดไปเสียโจจนเราเบสอ่ะพูดไปอ่ะอะกูแลไล่อะกูลงชื่อเนซาเลยซิซิโอเดี๋ยวเสียยูไม่สู้อ่ะดิเนาะถ้าเมไล่ก็ดิฮาร์โมนีเนาะฮาร์โมนีเฮ้ย ဆိုနေတာလေညီတို့လူမျိုးချင်းချင်းနားလည်တဲ့ဘာသာစကားတွေပြမစိုးနဲ့မตายရဲ့ဘာသာသားတွေငါမတော့အဟုတ်မလို့သဘင်နေဖြီးပြီးခါလဲရတာအုံအောင်လွှဲတော့မယ် ညညမဲရတယ်တေချာညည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 
Chanao chanao Piyad ho da bohe Chanao bana Tira piyad dira Piyad jana Dura mira bohe Chanao chanao Dura mira bohe Chanao bana Chane ga paniya nani biwa Who was young? What good or Nizzy Van Gura? Yow, near William Bula. Let ya, Sonia. I take up with you, let him again. I draw jab. You do die. Hey, Greasy Kinjade. Greasy Kinjade. Pay him up. But Amaga Siaga, you know, Dazakara, Mike Justin. Jepsi look up. You know, Mike, the sisters is something. You know, Mike Justin car, no, Peter Ore, Tovine, no, Pajonet, to American Quitalam. Hotel, look, Quitalam. Piana. I don't know the beat. Okay, no, Pajo, got it, Mike Justin, got it. Pitina, you know the beat. Okay, oh, other chimney. My guess is, okay. Oh, my God. They are a party. My God, my God. Oh,
麦给嘛，下心难搞，哎呀，那边嘛，没事，得夸，他找白领了。麦给力，麦给力，麦给力，说你的哩，说嘞，等一下干嘛？谁呀？麦给这些，快几米路都走路偏的。给，不走，王某，come on。 麦干嘛？亚西来喏，贵个，还贵个了，是啦。我们没事找找幺的来了都。啊？这都咩的嘛的？这个都，这个都。过来的话。这个没弄啊。你俩过来，学徒子呢都在的。学徒也。 ตะกาเล่พ่นหน้าวันที่เช่นนั้นเราเช่นนั้นก็ได้จ้าจะมาเลยเปล่าช่วยทุยตะกาพ่นท้าวันเลยนั่นสิพี่บ้าช่วยทุยแต่ในที่ปงแต่ในดูโอเคตอนนั้นตัวสูงเกินสูงเกินสูงยังมาเก่าลูกโอ้สตอมุจ้าเก่าสูงยังมาเก่าช่วยทุยแต่ในตู้ป้าพี่สูงเลยพี่ยี่เล่ไล่ส่วนนี้เราคุยสูงไปแล้วเนาะช่วยทุยที่เช่นตะกาเล่พ่นท้าวันเลยตะกาพ่นท้าวันนั่นสิพี่บ้าที่เราเล่นไปบ้าละสิบเอ็ดเช้าเราเนี่ยบ่บ่ทำไม่บ้าละ โอเคแล้วก็ได้ในจ้าเจนเลยโอเยมุกอะไรพี่เบ้จุ๊ยแต่กาลีพูดท้าบาร์เลยโซ่เอลี่พูดอะไรบีเลยโซ่เลยพม่าโซ่เลยเฮ้โซ่บีบีพม่า จ้าเลยตะกาพูดท้าบาร์เลยมาเจ้าเลยตีจ้าจริงเขาโยกูอายุมันจีนแต่เอาหน้าถาวมุกอะไรพี่เป็นเนาะยังไม่มีโบลิโอเลยลูกตะกาเล่พูดท้าเลยปัดดาเนี่ยปัดดาเนี่ยเอลี่ตะกาตะกาเล่พูดนะปัดดาเนี่ยน้องบาร์เลยปัดดาเนี่ยปัดดาสีกงเนี่ย ว่าไปแต่จะโดนยามวิบัติสุดจริงหรือยามวิบัติยามวิบัติเลยที่จะสวยแล้วจงเลยจงว่าไม่จงว่าไม่จงว่าไม่เอ้ยจงแข็งเลยไม่ได้เลย